အလုံးမဲမင်္ဂလာပါချင်းရေဒီယိုအစစင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့2024ခုနှစ်အဂုတ်လ12ရက်နေ့အတွက်ခေါင်းနှုံးသုံးချင်းရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ဆမ်ပါတင်တင်ဆက်ပေးမဲ့တရင်တွေကတော့ဟာခါမြို့အနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုချင်းတော်လှန်ရေးတပ်ဖွဲ့တွေသိမ်းပိုက်လိုက်ပြီးတော့စစ်ကောင်စီတပ်သား10ဦးသေဆုံးတဲ့တည်။မတပြည်မြို့ထဲမှာစစ်ဘေးရှောင်ပြည်သူတွေပြန်လည်နေထိုင်ခွင့်ပြုတော့မယ်လို့ဆိုတဲ့တည်။ CDF မင်းတရဲ့ဖြစ်ရမှန်တော်လှန်ရေးရုပ်ရှင်ကိုအွန်လိုင်းကနေမကြာခင်မှာပြသတော့မှာဖြစ်တဲ့တည်နဲ့ခိုင်ကမြို့မှာစစ်ကောင်စီတပ်တွေကတအိမ်တက်တအိမ်စင်းကလူစီရင်တွေကိုစစ်စီမှုပြုလုပ်နေဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်အခုအဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့ချင်းမင်းနဲ့ဟာခါမျိုးအနီးရှိစစ်ကောင်စီရဲ့ကေဗန်ဇွန်တပ်စခန်းကိုချင်းခါခွဲရေးပူပေါင်းတပ်တွေကရမနဲ့မနဲ့ပိုင်းမှာတင်ပိုက်လိုက်ပြီးတော့စစ်ကောင်စီတပ်သား10ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ချင်းအမျိုးသားတပ်မတော် CNN နဲ့ CDF ဟာခါပူပေါင်းတပ်ဖွဲ့တွေက Rogue Operation အမည်နဲ့အဆိုပါစစ်စင်ရေးကိုဖော်ဆောင်ခဲ့ကြတာဖြစ်ပြီးဩဂုတ်လ12ရက်နေ့မနဲ့ပိုင်း9နာရီ55မိနစ်ခန့်မှာစတင်တိုက်ခိုက်ခဲ့ပြီးတော့6နာရီ40မိနစ်မှာစခန်းတစ်ခုလုံးကိုသိမ်းပိုက်နိုင်ခဲ့တယ်လို့ CDF ဟာခါကထုတ်ပြန်ပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်သား10ဦးသေဆုံးပြီးတော့အများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းလည်းသိရပါတယ်။ဒါအပြင်60မမ MA1 နှစ်လက် MA2 ၄လက် MA3 တစ်လက် MA4 နှစ်လက် machine gun တစ်လက် G-box 25ကိုမိုင်းတွေနဲ့ခဲယမ်းတွေကိုလည်းသိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်။စစ်ကောင်စီတပ်ရဲ့ Kevan Zone တပ်စခန်းဟာဟာခါမြို့နဲ့၄မိုင်ခန့်သာကွာဝေးတယ်လို့သိရပါတယ်။ CDF ဟာခါအနေနဲ့ဟာခါမြို့သိမ်းပိုက်နိုင်ရဲ့အတွက် road operation ကိုဖောင်ဆောင်နေတာဖြစ်ပြီးအာဏာရှင်စနစ်အမြင့်ပြချေမှုန်းရင်းနဲ့ Federal Democracy ပြည်ထောင်စုပေါ်ပေါက်ရေးအတွက်တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းကဆက်လက်တိုက်ပွဲဖော်ဆောင်သွားမှာဖြစ်တဲ့အတွက်ပြည်သူလူထုကနေလည်းပူးပေါင်းပါဝင်ဆောင်ရွက်ပေးကြဖို့ကိုမြစ်တာရက်ခံထားပါတယ်ရှင်နောက်တရင်တပုတ်ကတော့ချင်းမင်းနဲ့မတူပြည်မြို့မှာစစ်ဘေးရှောင်တွေပြန်လည်နေထိုင်နိုင်ရေးအတွက်လိုအပ်ချက်လုပ်ငန်းတွေဆောင်ရွက်ထားပြီးပြည်သူတွေပြန်လည်နေထိုင်ခွင့်ပြုတော့မှာဖြစ်ကြောင်းမတူပြည်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်။မတူပြည်မြို့မှာလိုအပ်တဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာလုပ်ငန်းတွေ၊တန့်ရှင်းရေးလုပ်ငန်းတွေနဲ့ရေရရှိရေးလုပ်ငန်းတွေကိုဆောင်ရွက်ပြီးစီးပြီးဖြစ်ကြောင်းမတူပြည်ပအဖကအုတ်ကုတ်လာရှိရင်းဒီမှာတင်ထုတ်ပြန်ပါတယ်။မတူပြည်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကစစ်ဘေးရှောင်တွေပြန်လည်နေထိုင်နိုင်ရေးကိုထုတ်ပြန်ပြီးတဲ့နောက်ပိုင်းမတူပြည်မြို့ပေါ်စစ်ဘေးရှောင်တချို့ဟာပြန်လည်ရောက်ရှိလာကြောင်းကိုလည်းသိရပါတယ်။မတူပြည်ပအဖကထုတ်ပြန်ပြီးမှစစ်ဘေးရှောင်တွေစတင်ပြန်လာတာပါ။တချို့ကစိုက်ကယ်တွေနဲ့ပြန်လာကြတဲ့စစ်ဘေးရှောင်တွေတည်တင်တာတွေကိုတော့စာရွက်နဲ့ print ထုတ်ပြီးတော့ပြောထားပါတယ်။ဘယ်လောက်ပြန်လာနေပြီလဲဆိုတာတော့စိတ်ရင်းမကောက်ရသေးပါဘူးလို့ကိုဘွိဦးကပြောပါတယ်။မတူပြည်မြို့စစ်ဘေးရှောင်များတည်တင်တည်ထိုက်တဲ့သတိထားရမယ့်အချက်တွေကိုလည်းလက်ကမ်းစာဆောင်တွေဝေငှထားကြောင်းအသုံးများတဲ့လမ်းတွေမှာမြင်းမြုပ်မိုင်းတွေရှင်းလင်းထားပြီးမရှင်းလင်းရသေးတဲ့နေရာတွေကိုယာယီပိတ်ထားကြောင်းလည်းသိရပါတယ်။မတူပြည်မြို့ပြန်လည်တည်ဆောက်ရေးရှေ့လုပ်ငန်းစဉ်တွေဆက်လက်ဖော်ဆောင်သွားမှာဖြစ်တာကြောင့်မိဘပြည်သူတွေကနေဝယ်ဝန်းပူးပေါင်းပါဝင်ကြဖို့ကိုလည်းမတူပြည်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတတိပေးနှိုးဆော်ထားပါတယ်။မတူပြည်မြို့ရှိစစ်ကောင်စီရဲ့ခမရ300လေးခလရ140နဲ့စစ်ပြူဟာစခန်းတွေကိုချင်းငင်တောင်တပ်ဖွဲ့ဝင်တွေနဲ့အာရခတတော် AA မဟာမိတ်တွေကဇွန်လ9ရက်နေ့မှာစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာဇွန်လ29ရက်နေ့မှာအပိသက်သိမ်းပိုက်နိုင်ခဲ့တာပါမတူပြည်မြို့ပေါ်နဲ့အနီးဒေသရှိချီရွာတွေကဒေသခံပြည်သူတွေဟာချင်းပူပေါင်းတပ်တွေကနေစစ်ကောင်စီတပ်စခန်းတွေကိုစတင်တိုက်ခိုက်ခြင်းမပြုတ်မီကားပြင်စစ်ဘေးရှောင်နေကြရခြင်းဖြစ်ပါတယ်ရှင်နောက်တဲ့တင်တဲ့ဘောကတော့ CDF မင်းတိုင်းရဲ့စစ်အာဏာရှင်တော်လှန်ရေးတကယ့်ဖြစ်ရမှန်တွေကိုပုံဖော်ဖန်တီးထားတဲ့ຫນွေဦးဇက်ခုံရုပ်ရှင်ကိုမကြမီအွန်လိုင်းကနေတစင်ပြတာတော့မှာဖြစ်တယ်လို့သိရပါတယ်။ຫນွေဦးဇက်ခုံရုပ်ရှင်ကိုမြေပြင်ကနေရဲဘော်ရဲမေတွေနဲ့ CDF ဝင်ထမ်းတွေကိုတိုင်တရုတ်ဆောင်ထားကြပြီးတော့ဒါရိုက်တာချင်းကြီးကဖန်တီးထားခြင်းဖြစ်ကြောင်း CDF မင်းတိုင်းကဩဂုတ်လ12ရက်နေ့မှာထုတ်ပြန်တာပါ။
စနစ်စိုးကြီးတစ်ခုကိုဖြုတ်ချပစ်ဖို့အနာကလွတ်လပ်ခွင့်နဲ့တန်းတူရေးအတွက်မိမိတို့ရဲ့ရာထူးရာခံဝန်ထမ်းဘဝကိုဆွန့်လွတ်တိုက်ပွဲဝင်ကြတဲ့ CDM အသက်ခန္ဓာပုံအပ်ပေးဆက်ပြီးတိုက်ပွဲဝင်နေကြတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တကယ့်ဖြည့်ရမှန်ဘဝစက္ကုံအဖြစ်ပုံဖော်ထားတယ်လို့ CDF မင်းတက်ကထုတ်ပြန်ပါတယ်ရုပ်ရှင်လက်မှတ်တွေကိုတော့ကဘာအဝန်စတင်ဖြန့်ချီရောင်းချတော့မှာဖြစ်ပြီးတော့အသေးစိတ်အချက်လက်တွေကိုတော့ထပ်မံထုတ်ပြန်ပေးသွားမှာဖြစ်ကြောင်းရုပ်ရှင်ကမ်ပိန်းကနေတော်လှန်ရေးရန်ပုံငွေ 3,200 ခန့်ရရှိဖို့မျှော်မှန်းထားကြောင်းသိရပါတယ်ຫນွေဦးစက်ຄົນຍົກຊິນແລະອດູອະນາກະລຸບອງເຕສະນິດເຕກໍອະຕູຕິສောက်ຈາຍັນອ່າລົງປາວັນໄປຈາພູກໍ CDF ມິນເຕກະໄຕຕົນຖ້າວ່າໄດ້ຊິອຄຸນົາຊົງຕິນຊັດໄປແມະຕະຕິນກໍຊິມບີແລະຂາຍກາມຸ່ນແລະອຈິນມາສິດກອງຊີຕະພ່ວຍໄວກະတအိမ်တက်တအိမ်စင်းပြီးတော့အိမ်တောင်စုစည်းရင်းနဲ့လက်ရှိနေထိုင်တဲ့လူဦးရေစည်းရင်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့ဒေတာခန်တွေထံကနေသိရပါဗျ။ဂျမန်နေ့ဩဂုတ်လ7ရက်နေ့နေ့လယ်ပိုင်းမှာကလေးမျိုးဖက်ကနေတက်လာတဲ့စစ်ကောင်စီတပ်သား50ကျော်နဲ့ခိုင်ကမ်းရဲစခန်းမှာရှိတဲ့ရဲတွေပူပေါင်းပြီးတော့စစ်ဆေးမှုတွေပြုလုပ်သွားခြင်းဖြစ်ကြောင်းသိရပါဗျ။စစ်သားတွေကမြို့ထဲဝင်လာတဲ့တရင်ကြတော့လူငယ်လူရွယ်တွေကတော်ထဲကိုရှောင်ပြေးကြတာပေါ့။တချို့အိမ်တွေဆိုရင်ရှာပွေတာတွေလုပ်တယ်၊တစ်တာတွေပါဖွင့်ပြီးတော့စစ်ဆေးကြတာ။အိမ်ထောင်စုစည်းရင်းရှိတဲ့လူဦးရေနဲ့လက်ရှိနေထိုင်တဲ့လူတွေကိုလာစစ်ကြတယ်လို့ဒေသခံတဦးကချင်းဝေါ်မီဒီယာမှာပြောထားပါဗျ။ခိုင်ကားမြို့မှာရက်ကွက်လေးခုရှိပြီးတော့အဲ့ဒီရက်ကွက်အလုံးတွေမှာဝင်ရောက်စစ်ဆေးမှုတွေပြုလုပ်သွားခဲ့တာပါစစ်ကောင်စီတပ်ဖွဲ့တွေဟာအခုလိုစစ်ဆေးမှုတွေပြုလုပ်ခြင်းမှာပဲခရီးသွားလူငယ်တွေကိုလည်းဖမ်းဆီးမှုတွေပြုလုပ်ပြီးတော့ကြံလည်လွတ်ပေးခဲ့ကြောင်းလည်းသိရပါတယ်စစ်သားတွေကတော့ဘာမှမပူနဲ့ဒေသခံတွေကိုဘာမှမလုပ်ဘူးလို့ပြောသွားပါတယ်ဒါပေမဲ့တောင်ပေါ်ကဆင်းလာတဲ့ခရီးသွားလူငယ်3ယောက်ကိုတော့ဖမ်းခေါ်သွားတာတွေ့ရပါတယ်လို့ဒေသခံတို့ကဆက်လက်ပြောပါတယ်သို့တော့ဖန်စီခံရတဲ့ခရီးသွားလူငယ်3ယောက်ကိုတော့ညမိုးမချုပ်ခင်မှာကလေးတက္ကသိုလ်မုတ်ဦးကနေပြန်လည်လွတ်ပေးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့တွေရဲ့ခိုင်ကမ်းမြုပ်အတွင်းအခုလိုစစ်ဆေးမှုပြုလုပ်ရခြင်းအကြောင်းကိုတော့မသိရသေးဘူးလို့ဒေသခံတွေကပြောပါတယ်ရှင်။ဟုတ်ကဲ့ပါအခုလိုနားတို့ရဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစ်ခုံနုံတုံချင်းရေဒီယိုအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါရစ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်